မင်္ဂလာပါခင်ဗျာဒီကနေ့ပြည်လဲမော်ကပါတီများအစီအစဉ်မှာတော့ပြည်သူ့ခြေဆောင်ပါတီနဲ့မိတ်ဆက်တင်ပြပေးမှာဖြစ်ပါတယ်ကျွန်တော်ကိုဝယ်ဆွေးနွေးပေးမယ့်သူကတော့ပြည်သူ့ခြေဆောင်ပါတီဥက္ကဋ္ဌဒေါ်သက်သက်ခိုင်ဖြစ်ပါတယ်ဆရာမမင်္ဂလာပါခင်ဗျာမင်္ဂလာပါရှင်ပါတီထောင်ပြီးတော့ပေါ့နော်နိုင်ငံရေးလှုပ်ရတာအင်မတန်ခက်ခဲကြမ်းတမ်းတယ်လို့ပြောလို့ဆိုလို့ရှိကြတာပေါ့နော်ဆရာမကိုယ်တိုင်ပါတီထောင်လိုက်တော့ဘယ်လိုတွေကြုံရလဲဆုံရလဲဗျကျုံရတာကတော့ကျမတို့ကတော့ဒီလိုပေါ့ရှင်ကျမတို့ပါတီရဲ့စိန်ခေါ်မှုတွေရှိပါတယ်ရှင်နံပါတ်1ကတော့ကျမတို့ပါတီက2019ခုနှစ်နိုဝင်ဘာ23ရက်နေ့မှာကျမတို့ပါတီမှတ်ပုံတင်ကြပါတယ်ရှင်တီတောင်စုရွေးကောက်ပွဲကော်မရှင်ကနေတကယ်လို့ဒါရွေးကောက်ပွဲရတာဒီပုံမှန်အတိုင်းပေါ့နော်2020နိုဝင်ဘာလမှာဖြစ်မယ်ဆိုလို့ရှင်နံပါတ်1ကျမတို့ရဲ့စိန်ခေါ်မှုကအချိန်ပါရှင်အချိန်ပါနောက်တစ်ခုကကြတော့ကျမတို့ကပါတီအသစ်တီထောင်တဲ့ခါကြတော့ကျမတို့မှာမြေပြင်မှာကျမတို့ဒီကိုရက်ရှိပြီးသားမဟုတ်ဘူးပေါ့နော်။နောက်တခြားပါတီတွေဆိုဥမာထားပါတော့ပြည်သူပါတီလိုမျိုးဥကိုကိုကြီးတို့ဘာလို့ဆိုလို့ရှိရင်ဒါအရင်တော့လည်းနိုင်ငံရေးလုပ်ခဲ့တဲ့ခါကျတော့သူ့မြေပြင်မှာချိတ်ဆက်ပြီးသားတွေရှိတယ်ပေါ့နော်။ကျမတို့မှာဒါတွေမရှိပါဘူးရှင့်။အဲမရှိပေမဲ့လည်းမရှိပေမဲ့လည်းကျမတို့စူးစမ်းပြီးတော့မှကျမတို့ဟိုတီထောင်နေပါတယ်။စူးစမ်းပြီးတော့မှဆက်သွယ်နေတယ်ပေါ့နော်။ဆက်သွယ်နေတဲ့ခါကျတော့နံပါတ်1ကတော့ဟိုကျမတို့ပါတီရဲ့ပုံရိပ်ပေါ့နော်။ကျမတို့ပါတီပုံရိပ်ကကျမကိုယ်တိုင်လည်းစီးပွားရေးလုပ်ငန်းရှင်ဖြစ်တယ်။နော်ကျမတို့ပါတီရဲ့ပုံရိပ်ကဆိုလို့ရှိရင်စီးပွားရေးပညာရှင်တွေစီးပွားရေးသုတေသီတွေနော်စီးပွားရေးလုပ်ငန်းရှင်တွေနဲ့စုဖွဲ့ထားတယ်ဆိုတော့ပုံရိပ်ကရှိနေတဲ့အခါကျတော့ပြည်သူလူထုတချို့ကတော့လည်းကျမတို့ဟိုပေါ့နားလည်မှုအမှန်မရပဲနဲ့တချို့ကကျတော့ဆိုင်းဘုတ်တင်ပါလားဆိုင်းဘုတ်တင်လို့ရှိရင်ဟိုတလောက်တသိန်းပေးပါတချို့လည်းမြို့ကြီးတွေပါဆို3သိန်းပေးပါလို့စသဖြင့်ပေါ့နော်အဲ့ဒါဆိုရင်ဆိုင်းဘုတ်တင်ခံမယ်လို့ဆိုတော့ငွေစကားပြောလာတာတွေရှိတယ်ပေါ့နော်ကျမတို့ကငွေနဲ့နိုင်ငံရေးလုပ်တာမဟုတ်ဘူးကျမတို့ကယုံကြည်ချက်နဲ့လုပ်တာပေါ့နော်သို့တော်လည်းကျမတို့ကတိုင်းပြည်ရဲ့လူမှုစီးပွားဖွံ့ဖြိုးတိုးတက်ရေးကိုကျမတို့သွားခြင်းနဲ့ပြီးလို့ရှိရင်တိုင်းပြည်ရဲ့လူမှုစီးပွားဖွံ့ဖြိုးတိုးတက်ခြင်းဆိုတဲ့အဓိပ္ပာယ်ကတော့ကျမတို့ပြည်သူတဦးချင်းစီမိမိသားစုတဦးချင်းစီရဲ့စာဝတ်နေရေးပြည်လည်ဖို့ပေါ့နော်ဒါတွေကိုကျမတို့ကသွားခြင်းတဲ့ခါကျတော့ကျမတို့ရဲ့ဟိုအားသာချက်ကတော့လူမှုစီးပွားဖွံ့ဖြိုးတိုးတက်ခြင်းကိုသွားတာပေါ့နော်ဒါပေမဲ့ပြည်သူလူထုကကျမတို့ကိုမှားပြီးတော့မှဟိုဒါငွေလန်းခင်းပြီးတော့မှသွားမယ်ပါတီပဲလို့ဒီအထင်မြင်လွဲခံရပြီးတော့မှငွေစကားပြောလာတာတွေရှိပါတယ်ချင်းအဲ့ဒါတွေကိုကျမတို့ကတော်တော်လေးကိုဖြေရှင်းရပါတယ်အတော်တော်လေးမဟုတ်ဘူးနိုင်ငံရေးဆိုတာယုံကြည်ချက်နဲ့လုပ်တာเนาะကျမတို့မှဒီပါတီကတော့နှစ်ဆင့်ပေါ့ရှင်ကျမတို့ပထမတော့အဆင့်ဆင့်သွားတာပေါ့ရှင်ပထမတော့ပါတီတီထောင်ခြင်းအတွက်ကျမတို့ဟာပါတီရဲ့အခြေခံအုတ်မြစ်နဲ့တူတဲ့เนาะပါတီဖွဲ့စည်းပုံစည်းမျဉ်းကိုကျမတို့တိတ်ချရေးဆွဲခဲ့ကြတယ်ရေးဆွဲခဲ့ကြပြီးတော့မှပါတီတရားဝင်ရက်တည်ရေးအတွက်ပါတီမှတ်ပုံတင်လုပ်ခဲ့ကြတယ်။ကျမတို့ကဒီလိုယုံကြည်ချက်ခံယူချက်တွေနဲ့ဒီလိုသွားမှာပါ။ပြီးလို့ရှင်ဒီလို programmatic ပါတီဖြစ်ပါတယ်။နော်လုပ်ငန်းစဉ်နဲ့မူဝါဒနဲ့လုပ်ငန်းစဉ်အတိအကျရှိတဲ့ပါတီဖြစ်တယ်။နော်ဒီလိုနဲ့ပြီးလို့ရှင်ကျမတို့ကိုယ်တိုင်လည်းကျမတို့နိုင်ငံရေးစတီထောင်တဲ့အဖွဲ့ရှိတာပေါ့နော်။ဒီနိုင်ငံရေးလုပ်ဖို့ကိုင်မက်တွေလည်းကိုယ်အိတ်ထဲကနေစိုက်ပြီးတော့မှကျမတို့ကိုယ်တိုင်လည်းအိတ်စိုက်ပြီးတော့မှဒါလုပ်နေကြရတာဖြစ်ပါတယ်။နော်ဒီငွေလန်းခင်းပြီးသွားမဲ့ပါတီမဟုတ်ပါဘူးဆိုတာကိုကျမပြောခဲ့ရပါတယ်ရှင့်အဲ့ဒါလေးကတော့ကျမတို့ပါတီရဲ့ဒါထူးခြားတဲ့တခြားပါတီလည်းကြုံမြင်မှကြုံမှာပေါ့နော်အဲကျမတို့ပါတီရဲ့ဟိုစိန်ခေါ်မှုတစ်ခုဖြစ်ပါတယ်ရှင့်ဟုတ်ကဲ့ဆရာမအခုကျွန်တော်တို့ COVID-19 ပေါ့နော်ကာယောဂါကြာရောက်နေတော့ခါရွေးကောက်ပွဲမဲဆွဲဖို့ပါလို့ကဆရာမတို့အတွက်တော်တော်အခက်အခဲဖြစ်သွားပြီအဲ့တော့ဆရာမဒီကြားကာလပေါ့နော်တကယ်လို့မြန်နိုဝင်ဘာမှာလုပ်မယ်ဆိုရင်ဆရာမတို့ဘယ်ပုံပင်နည်းမဲဆွဲဖို့စိတ်ကူးထားလဲဗျကျမတို့ကဒီလိုပါရှင့်ပထမတော့ကျမတို့ကလေခုနပထမအဆင့်ကတော့ပါတီတီထောင်ခြင်းပေါ့နော်ပါတီတီထောင်ခြင်းမှာပါတီဖွဲ့စည်းပုံစည်းမျဉ်းရေးတယ်မူဝါဒတွေရေးတယ်အဲပြီးလို့ရှိရင်ကျမတို့ပါတီတရားဝင်မှတ်ပုံတင်တယ်ဒါတီထောင်ခြင်းပြီးသွားပါတယ်ရှင်အဲ့ဒါပြီးတော့ကျမတို့ပါတီတီဆောက်ရေးပေါ့နော်ပါတီတီဆောက်ရေးမှာကျမတို့ကမြို့နယ်ရုံးတွေဖွင့်ပါတယ်ရှင်ဒီနေ့အထိဆိုလို့ရှိရင်ကျမတို့က35ရုံးဖွင့်ပြီးပြီနောက်ဒီလထဲမှာမေလထဲအထိဆိုရင်ကျမတို့က55ရုံးလောက်ကျမတို့ဖွင့်မယ်ပေါ့နော်ဆိုလို့ရှိရင်ပထမပိုင်းဖွင့်တာကတော့ COVID-19 မဖြစ်ခင်ဖွင့်တာကတော့ကျမတို့ကပါတီရုံးခန်းတွေဖွင့်ပြီးမြို့နယ်ရုံးခန်းတွေဖွင့်ပြီးဆိုတာနဲ့ကျမတို့ကမြို့နယ်ရုံးဖွင့်ပွဲဆိုင်းဘုတ်တင်ပွဲနဲ့အဲပြီးလို့ရှိရင်ကျမတို့လူထုတွေ့ဆုံပွဲပါတစ်ခါတည်းလုပ်ပါတယ်ရှင်အဲလူထုတွေ့ဆုံတာကဒါမဲအတွက်ကိုဟိုဒီရွေးကောက်ပွဲအတွက်မဲဆွဲတာမဟုတ်ဘဲနဲ့ကျမတို့ကပါတီဝင်တွေရလာအောင်ဒီပါတီဝင်တွေရလာအောင်ဒီဒေသခံပြည်သူလူထုနဲ့ကျမတို့ထိတွေ့တာဖြစ်ပါတယ်ရှင်ကျမတို့အဲ့ဒါတွေလုပ်ခဲ့ကြပါတယ်။လုပ်ခဲ့ကြပြီးတဲ့အခါကျတော့တော့တစ်ချိန်ကျတော့ကျမတို့ဒီ March လလယ်လောက်ကျတော့ကျမတို့ခီးထွက်လို့မရတော့ဘူးပေါ့နော်။ခ
ဖိထွက်လို့မရပေမဲ့လည်းကျမတို့ဖုန်းတွေအင်တာနက်တွေဒီ Viber တွေ Messenger တွေနဲ့ကျမတို့ပြောလက်ဆတွေနဲ့ကျမတို့ဆက်ပြောပြီးလို့ရှိရင်အဲကျမတို့ဒီပါတီရုံးခန်းတွေတော့ကျမတို့ဆက်ဟိုပါပေါ့ဆိုင်းဘုတ်တွေတော့ကျမတို့ထောင်းနေပါတယ်ရှင့်ဒီဆိုင်းဘုတ်တွေကျမတို့ဆက်ပြီးထောင်းသွားမယ်အဲဆိုင်းဘုတ်ထောင်းသွားပြီးတော့မှတကယ်တမ်းခရီးသွားလို့ရတဲ့အချိန်ကျရင်တော့ဆိုင်းဘုတ်ထောင်းပြီးသားမြို့နယ်တွေကိုဟိုမြို့နယ်ရုံးခန်းဖွင့်ပြီးသားမြို့နယ်တွေမှာကျမတို့လူထုတွေ့ဆုံပွဲကိုမြန်မြန်ပေါ့နော်ကျမတို့သွားရမှာဖြစ်ပါတယ်ရှင့်တကယ်လို့ပေါ့နော်ကိုဗစ်ကလည်းဘယ်လောက်ကြာမလဲမသိတဲ့အခါကျတော့အခုချိန်မှာတော့ကျမတို့ကတော့ online နဲ့ပေါ့ရှင့်ဒီ online နဲ့ဒီလို Zoom နဲ့သုံးတယ် Viber video ပေါ့နော်စသဖြင့်အဲဒါတွေသုံးပြီးတော့မှကျမတို့နည်းပညာကိုသုံးပြုပြီးတော့မှကျမတို့ဟိုဒီပြည်သူလူထုနဲ့ထိတွေ့ဖို့ကျမတို့စူးစမ်းနေပါတယ်ရှင့်ကျမတို့မှာလည်းပါတီ page ရှိပါတယ်ပါတီ page ကနေပြီးတော့လဲအဲကျမတို့ပါတီရဲ့ Facebook page ကနေပြီးတော့လဲ blue mark လဲရထားပြီးပြီအဲအဲ့ဒါနေပြီးတော့မှကျမတို့ပါတီရဲ့လှုပ်ရှားမှုတွေပေါ့နော်အဒီလှုပ်ရှားမှုတွေဘာတွေဖြစ်နေပြီဆိုတာကိုကျမတို့ပါတီပြည်သူလူထုကိုအစီရင်ခံပါတယ်ရှင့်အဲ့ဒါကနေပြီးတော့လေဒီ page ကနေပြီးတော့မှအဲ့လိုလဲအစီရင်ခံတယ်ပြီးလို့ရှိရင်ကျမတို့မူဝါဒစကားဝိုင်းလေးတွေကျမတို့ရိုက်ကူးมาဖြစ်ပါတယ်ရှင့်ဒါပါတီကကျမတို့ဒီ programmatic party ဖြစ်တယ်ပညာရှင်အဖွဲ့ကကျမတို့ဟိုဒီမူဝါဒတွေရေးဆွဲထားပေးတယ်ဆိုတော့ဒီမူဝါဒတွေကိုပြည်သူလူထုကိုဟိုသိအောင်အတင်ပြဖို့လို့အတွက်ကြတော့ကျမတို့မူဝါဒစကားဝိုင်းတွေကျမတို့ဟိုရိုက်ကူးပြီးတော့มาကျမတို့ page ကနေတင်သွားมาဖြစ်ပါတယ်ရှင့်โอเคပါရှင်မနောက်တစ်ခုကပါတီထောက်ထားပြီးတော့ကတချို့တွေညွန်မောင်းနေပါပြီးဖွဲ့ကြတာပေါ့နော်တပ်ပေါင်းစုလို့ဘာလို့ဖွဲ့ဆီအမားတို့မအောင်ဘာအဘိပါဟုတ်တကဲ့ပါရှာင်ဗျအော်ကျမတို့ရဲ့မဟာမိတ်လို့ပြောရတော့ကျမတို့ကလေပြီးခဲ့တဲ့ကျမတို့ပါတီစထောင်တော့ရရင်ကျမတို့ကဘာလို့သွားခြင်းလဲဆိုလို့ရှိရင်တော့ကျမတို့ဒီနိုင်ငံရေးဆွေးနွေးပွဲတွေငြိမ်းချမ်းရေးဆွေးနွေးပွဲတွေမှာဒီဘုံသဘောတူညီချက်ရရှိထားတဲ့ဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုဆိုတော့ကျမတို့သွားမယ်ပေါ့နော်သွားမယ်ဆိုတဲ့အခါကျတော့ကျမတို့ကတိုင်းရင်းသားပါတီတွေကကျမတို့ပါတီအတွက်တော်တော်လေးအရေးကြီးပါတယ်ရှင်အဲ့ဒါကြောင့်မလို့ကျမတို့ကမဟာမိတ်မူဝါဒတွေကိုဒီကျမတို့ပါတီတွင်းမှာလည်းတေချာဟိုကျင့်ကျင့်အောင်ကျမတို့ဆွေးနွေးပြီးပါပြီ။အဲဆွေးနွေးပြီးပြီးတော့ကျမတို့ပြီးခဲ့တဲ့ပြည်ထောင်စုနေပေါ့နော်2020ခုနှစ်ဒီ February 12ရက်ပေါ့နော်ဒီပြည်ထောင်စုနေမှာတော့ကျမတို့ဒီတိုင်းရင်းသားတွေအပေါ်မှာထားတဲ့ကျမတို့ရဲ့သဘောထားကိုကျမတို့ညင်ညာချက်ထုတ်ပြန်ခဲ့ပါတယ်ရှင်။ကျမတို့ပါတီ page ကနေပြောမှာတိုင်းရင်းသားတွေအပေါ်မှာထားတဲ့သဘောထားကိုကျမတို့ညင်ညာချက်ထုတ်ပြန်ခဲ့ပါတယ်ရှင်။ထုတ်ပြန်ခဲ့တော့ကျမတို့ရဲ့မဟာမိတ်လို့ပြောလို့ရှိရင်အများသောအားဖြင့်အများစုကတော့ကျမတို့တိုင်းရင်းသားပါတီတွေကကျမတို့မဟာမိတ်လို့ကျမတို့နံပါတ်1သဘောထားပါတယ်အဲ့လိုသဘောထားတဲ့အတွက်ကျမတို့ပါတီမှာကျမတို့မဲဆန္ဒနယ်မှာဝင်မယ်ဆိုတော့ဟာရင်ကျမတို့ကဘယ်လိုမျိုးပုံစံနဲ့ဝင်မလဲလို့စဉ်းစားလိုက်တော့ကျမတို့တိုင်းဒေသကြီးရှိတယ်ပြည်နယ်တွေရှိတယ်ပေါ့နော်ပြည်နယ်ရဲ့မဲဆန္ဒနယ်တွေမှာကျမတို့ပါတီရုံးဖွင့်ကောင်းဖွင့်မယ်နောက်ရွေးကောက်ပွဲလည်းဝင်ကောင်းဝင်မယ်သို့တော်လည်းအဲ့ဒီရွေးကောက်ပွဲကိုကျမတို့ဝင်တဲ့အချိန်မှာကျမတို့ပြည်နယ်တွေကနေရဲ့ပြည်နယ်တွေရဲ့မဲဆန္ဒနယ်ဆိုရင်တော့ကျမတို့ကဒီပြည်ထောင်စုလွှတ်တော်ပေါ့ရှင့်ဒီပြည်သူလွှတ်တော်နဲ့အမျိုးသားလွှတ်တော်အဓိကဝင်မှာဖြစ်ပါတယ်အဲဒါပေမဲ့တော့တိုင်းရင်းသားပါတီတွေနဲ့ညှိနှိုင်းပြီးလို့ရှိရင်ညှိနှိုင်းပြီးကျမတို့ဟိုပြည်နယ်လွှတ်တော်လည်းဝင်ကောင်းဝင်မယ်ဒါပေမဲ့ပြည်နယ်လွှတ်တော်ကိုတော့ကျမတို့ဦးစားမပေးဘဲနဲ့ကျမတို့ပြည်နယ်တွေအတွက်ဆိုရင်တော့ကျမတို့ကပြည်ထောင်စုလွှတ်တော်အတွက်ဦးစားပေးပြီးဝင်မှာဖြစ်ပါတယ်ရှင့်အဲ့ဒါဘာဖြစ်လို့လဲဆိုလို့ရှိရင်ကျမတို့ရည်ရွယ်ချက်ကဒီ Federal Democracy Federal ပြည်ထောင်စုဖြစ်ဖို့ဆိုလို့ရှိရင်အဲသက်ဆိုင်ရာပြည်နယ်တွေမှာသူ့ပြည်နယ်မှာရှိတဲ့တိုင်းရင်းသားပါတီတွေကအနိုင်ရပြီးလို့ရှိရင်ဒီပြည်နယ်လွှတ်တော်ကိုတိုင်းရင်းသားပါတီတွေသွားပြီးလို့ရှိရင်ဒီတိုင်းရင်းသားတွေကနေပြီးတော့မှပြည်နယ်အစိုးရမှာပါဝင်ပြီးတော့မှဥဆောင်တာမျိုးပေါ့နော်အဲဒါမျိုးကိုကျမတို့လိုလားတဲ့အတွက်ကိုကျမတို့ဒီလိုမူဝါဒချမှတ်ထားတာဖြစ်ပါတယ်ရှင်โอเคပြီးလို့ရှိရင်တပ်ပေါင်းစုလို့တပ်ပေါင်းစုလို့မေးတော့လေတပ်ပေါင်းစုလောက်เสียတခုလေးတော့ရှိပါတယ်ရှင်ကျမတို့နိုင်ငံရေးပါတီတွေအဲများကောင်းများမယ်နိုင်ငံရေးပါတီရဲ့နိုင်ငံရေးယက်တီချက်တွေတူရှင်မှတော့တူမယ်ပေါ့နော်ဒါပေမဲ့ကျမတို့ဘုံသဘောတူညီချက်တခုရရှိနိုင်တာကတော့ကျမတို့လူမှုစီးပွားဖွံ့ဖြိုးတိုးတက်ရေးပေါ့ရှင်ဘယ်ပါတီမဆိုဘယ်နိုင်ငံရေးပါတီမဆိုလူမှုစီးပွားဖွံ့ဖြိုးတိုးတက်ရေးကိုလှုပ်ချင်ကြမှာပဲအဲဆိုတဲ့အခါကျတော့ကျမတို့ပါတီရဲ့အားသာချက်ဒီစီးပွားရေးပညာရှင်စီးပွားရေးလုပ်ငန်းရှင်စီးပွားရေးသုတေသီတွေနဲ့ဖွဲ့စည်းထားတဲ့အခါကျတော့ကျမတို့ကဒီလူမှုစီးပွားဖွံ့ဖြိုးတိုးတက်ခြင်းနဲ့ပတ်သက်တဲ့ကျမတို့မူဝါဒတရက်ကိုချမှတ်ပြီးလို့ရှိရင်ကျမတို့စက်ကူပြူစာတန်းလို့ထွက်မယ်ပေါ့နော်အဲ့လိုထွက်လို့ရှိရင်ကျမတို့အဲ့ဒါကိုတခြားနိုင်ငံရေးပါတီတွေအထူးသဖြင့်တော့တိုင်းရင်းသားပါတီတွေကနေပြီးတော့မှယူပြီးသုံးဖို့လို့အတွက်ကိုဒါကိုကျမတို့ပါတီတွေကြားထဲမှာသဘောတူတဲ့ပါတီတွေကြားထဲမှာပုံလုပ်ငန်းစဉ်တရက်အနေနဲ့ဟိုလုပ်မယ်ဆိုပြီးတော့မှကျမတို့ဒါပါတီတွင်းမှာမူဝါဒချမှတ်ပြီးမှာဒါကိုဟိုစူးစမ်းပြီးအကောင့်ထဲပေါ့နေပါတယ်ရှင့်ဒီသူရှင်းတောင်ပါတီကပြည်ထောင်စုလောက်ဝင်ပြိုင်မှာလဲခင်ဗျာနိုင်ငံလုံးတိုင်းတာနဲ့ဝင်ပြိုင်မှာလား
ဟိုအရှင်ကျမတို့ပါတီအနေနဲ့တော့လေနံပါတ်ကျမတို့ဟိုပေါ့မှတ်ပုံတင်ထားတာကတော့တပြည်လုံးဟိုဝင်ပြိုင်မယ်တပြည်လုံးကိုလွှမ်းခြုံတဲ့ပါတီအနေနဲ့ကျမတို့မှတ်ပုံတင်ထားပါတယ်အဲဒါပေမဲ့ခုနပြောခဲ့တယ်လို့ပေါ့နော်2020မှာဟိုအချိန်ကနီးကပ်နေတဲ့အခါကျတော့အဲကျမတို့အနေနဲ့တော့ဟိုပေါ့ရှင်ဒီပထမကျမတို့ဒီပြည်သူလူထုကိုကြေညာထားပြီးသားကတော့ဒီမဲဆန္ဒနဲ့90ကနေ80အထိကျမတို့အ ਨੇ ဆုံးရအောင်ဝင်ပြိုင်မယ်လို့ကျမတို့ရည်ရွယ်ထားပါတယ်ရှင်အခုလည်းဒီလိုကိုဗစ်ဖြစ်နေတဲ့ကြားထဲကကျမတို့စ조사ပြီးလုပ်နေတာအခုဆိုရင်ကျမတို့မေလထဲမှာဆိုရင်မေလကုန်လောက်ဆိုရင်ကျမတို့55ရုံးလောက်ပေါ့နော်ဒီမြို့နယ်55နိုင်မှာဖြစ်ပါတယ်ရှင်အဲပြီးလို့ရှိရင်မဲဆန္ဒနယ်တစ်ခုလို့ပြောလို့ရှိရင်ကျမတို့ကပြည်သူ့လွှတ်တော်အတွက်တနေရာရှိမယ်အဲဒီအမျိုးသားလွှတ်တော်ကတော့ဒီတိုင်းနယ်ပြည်နယ်လိုက်12နေရာရှိတယ်ပေါ့နော်ဒါပြီးလို့ရှိရင်ကျမတို့ဒီမဲဆန္ဒနယ်တစ်ခုမှာတိုင်းဒေသကြီးသို့မဟုတ်ပြည်နယ်ဆိုလို့ရှိရင်လည်းလွတ်တော်2နေရာရှိမယ်ပေါ့ရှင်အဲ့ဒါတွေနဲ့ပေါင်းလိုက်လို့ရှိရင်ကျမတို့ဟိုလက်တလောတော့ကျမတို့ဟိုဒီဆက်သွယ်ဆောင်ရွက်နေတာကိုယ်စလဲလောင်းနေစီစစ်ပြီးတော့မှဆောင်ရွက်နေတာ150ကျော်တော့တော့ရှိပါပြီရှင်အဲ150နဲ့200ကျားမှာတော့ကျမတို့ရှိနေပါတယ်ရှင်ဟုတ်ကဲ့ဆရာမကျွန်တော်တီးလူတာတွေတော့ပြည်သူမှာပြီဆရာမတို့ပြည်သူရှေ့တောင်ပါတီအနေနဲ့ဒီမဲဆန္ဒရှင်ပြည်သူတွေကိုဖြည့်ဆွက်ပြောကြားလူတာရှင်ပြောပြရခင်ဗျာအဲကျမတို့မဲဆန္ဒရှင်ပြည်သူတွေဖြည့်ဆွက်ပြောကြားချင်တာတော့လေအဲကျမတို့ကဟိုပေါ့နော်ဟိုတချို့ကျမတို့စိုးရိမ်ချက်တခုရှိပါတယ်ရှင်ဟိုကျမတို့ကအရင်တုန်းကတော့ဒီပေါ့နော်ဒီပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီကပထမသက်တမ်းမှာဟိုတိုင်းပြည်ကိုတာဝန်ယူခဲ့တယ်ဒုတိယသက်တမ်းမှာအမျိုးသားဒီမိုကရေစီဖွဲ့ချုပ်ကတာဝန်ယူခဲ့တယ်ပေါ့နော်ဒါပေမဲ့ဘလို့ပဲတာဝန်ယူခဲ့ကြပါစေတော့ပြည်သူလူထုကတော့2010တုန်းကမဲပေးတာမယုံတယုံနဲ့မဲပေးခဲ့ကြတယ်ဒါပေမဲ့2015မှာတော့တကယ်ကိုယုံယုံကြည်ကြည်နဲ့ပုံအောပြီးမဲပေးခဲ့ကြတယ်ပေါ့နော်ဒါသို့တော်လည်းဒီနေ့ဒီအချိန်နေကြည့်လို့ရှိရင်တိုင်းပြည်ကပြည်သူလူထုမျှော်မှန်းကျွန်မဆိုလိုတာဒီ9နှစ်ဆို9နှစ်နဲ့တန်နဲ့တိုးတက်မှုမျိုးဖွံ့ဖြိုးတိုးတက်မှုမျိုးမမြင်ရဘူးပေါ့နော်ဒါပြည်သူရဲ့ပြည်သူရဲ့မျှော်လင့်ချက်ကိုမပြည့်မီမှုမရှိဘူးပေါ့နော်အဲ့လိုဆိုတဲ့အခါကျတော့ပြည်သူတွေကနေပြီးတော့မှပြည်သူတွေကနေပြီးတော့မှဘယ်အစိုးရပဲတက်တဲ့ဘယ်ပါတီပဲတက်အုပ်ချုပ်အုပ်ချုပ်ဘာမှမထူးပါဘူးကွာကိုထမင်းကိုရှာစားရတာပဲအဲဆိုပြီးတော့မှဒီမဲထွက်မပေးမအောင်ကျွန်မစိုးရိမ်ပါတယ်ရှင်အဲ့ဒါကြောင့်မလို့ကျွန်မတို့ပြည်သူလူထုကြီးကိုကျွန်မကမဲဆန္ဒရှင်တွေကိုကျွန်မပြောချင်တာကတော့ပါတီတွေကိုမျက်စိဖွင့်နားဆွင့်ပြီးတော့မှလေ့လာပေးကြပါဒီပါတီတစ်ခုချင်းစီရဲ့ကိုစိတ်ဝင်စားတဲ့ပါတီတစ်ခုချင်းစီရဲ့မူဝါဒတွေဥဆောင်တဲ့ပုံပုံတွေပြီးလို့ရှိရင်ကိုဒေတာမှာကိုမဲဆန္ဒနယ်မှာဝင်ရောက်ရှင်ပြန်ကြမယ်ကိုစလဲလောင်းနေရဲ့အရေးချင်းနေသူတို့အရင်တော့ဗားရီလုပ်ငန်းတွေအောင်မြင်ခဲ့တယ်ပေါ့နော်ဘလို့လုပ်မြင်ခဲ့တယ်ဘလို့တွေ့ကြုံရှိတယ်အဲဒါတွေကိုတေချာဟိုစိတ်ဝင်စားနဲ့ကြည့်ပြီးတော့မှလေးလေးနက်နက်ရွေးချယ်ပြီးတော့မှမဲပေးကြပါလို့ကျွန်မတိုက်တွန်းချင်ပါတယ်ရှင်